ပရိသတ်များအားလုံးမင်္ဂလာပါရှင်ရန်ကုန်မြို့ဝင်ကျေးအစီအစဉ်ကနေကြိုဆိုပါရှင်ရန်ကုန်မြို့ဝင်ကျေးအစီအစဉ်ကတော့ရန်ကုန်မြို့ရဲ့မှာကျင်းပပြုလုပ်နေတဲ့ပွဲအခမ်းအနားမြင်ဝင်တွေကိုအစဉ်တစိုက်တစိုက်ကူးတင်ဆက်ပေးနေရပါဖြစ်ပါတယ်အခုတင်ဆက်ပေးမှာကတော့ Max Energy ဝန်ထမ်းများမှစူပေါင်းအမိုက်ကောက်ပွဲကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ် အခုမြင်တွေ့နေတာကတော့ Max Energy Company Limited ရဲ့ရုံးချုပ်ဖြစ်တဲ့တကုံမြို့နယ်မှာဝန်ထမ်းများကအမိုက်ကောက်တဲ့မြင်ကွင်းများကိုစတင်ရှိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါရှင် Max Energy Company Limited ဟာဆိုရင် Max Myanmar Holding Company Limited မှာချမှတ်ထားတဲ့ CSR မူဝါဒများအရလုပ်ငန်းလေပတ်တဲ့လူမှုအဖွဲ့အစည်းနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းအတွက်အကျိုးပြုလုပ်ငန်းများကိုဆောင်ရွက်ဖို့ဂရုပြုထားတဲ့အတိုင်းပင်ပုံမှုကောင်းမွန်တဲ့ပတ်ဝန်းကျင်အကောင့်အထည်ဖော်ဆောင်ရွက်ရန်အတွက်နှစ်စဉ်အမိုက်ကောက်ခြင်းသစ်ပင်ဆိုင်ပြုခြင်းလှူရှားမှုများကိုလုပ်ဆောင်ရွက်နေရပါဖြစ်ပါတယ် Max Energy Company Limited ဟာဆိုရင် Max Myanmar Holding Company Limited မှာချမှတ်ထားတဲ့ CSR မူဝါဒများအရလုပ်ငန်းလေပတ်တဲ့လူမှုအဖွဲ့အစည်းနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းအတွက်အကျိုးပြုလုပ်ငန်းများကိုဆောင်ရွက်ဖို့ဂရုပြုထားတဲ့အတိုင်းပင်ပုံမှုကောင်းမွန်တဲ့ပတ်ဝန်းကျင်အကောင့်အထည်ဖော်ဆောင်ရွက်ရန်အတွက်နှစ်စဉ်အမိုက်ကောက်ခြင်းသစ်ပင်ဆိုင်ပြုခြင်းလှူရှားမှုများကိုဆောင်ရွက်နေတယ်လို့သိရပါတယ် အမိုက်ကောက်ပွဲနဲ့ပတ်သက်ပြီးတော့ Max Energy မှာ Assistant General Manager ဦးစောမျိုးထိုင်းမှာအခုလိုပဲရှင်းပြပေးပါပါတယ်။ကျွန်တော်တို့ CSR policy ရပါเนาะနောက်တစ်ခုကလည်းကျွန်တော်တို့က Global Compact အဖွဲ့ဝင်လည်းဖြစ်တဲ့အတွက်ကျွန်တော်တို့မိမိတို့ရဲ့ပတ်ဝန်းကျင်ကိုပုံမှန်ကောင်းမွန်အောင်ပြီးဆောက်မယ်ဆိုပြီးတော့ကျွန်တော်တို့ဒီနှစ်စဉ်တစ်တိုင်းကျွန်တော်တို့အမိုက်တွေကောက်တယ်သစ်ပင်တွေစိုက်တယ်ကျွန်တော်လုပ်ဖြစ်တာလွန်ခဲ့သောလေးနှစ်ကစပြီးတော့ကျွန်တော်သစ်ပင်တွေလည်းစိုက်ပါတယ် ဒီအမိုက်ကောက်တဲ့လုပ်ငန်းကိုလည်းကျွန်တော်တို့နှစ်စဉ်နှစ်တိုင်းဆောင်ရွက်လျက်ရှိပါတယ်အခုနှစ်မှာလည်းအရင်နှစ်တွေလိုပဲကျွန်တော်တိုင်းငံလုံးမှာရှိတဲ့စီဆိုင်35ဆိုင်နဲ့ကျွန်တော်ရုံးချုပ်ဒီအလံပြဖျားလမ်းမှာရှိတဲ့ရုံးချုပ်ကလည်းစုစုပေါင်းဝန်ထမ်းအင်အား400တုံးဆက်တဦးခန့်နဲ့ကျွန်တော်တို့ဒီနေ့မှာတိုင်းနဲ့ထဲကျွန်တော်တို့အမိုက်တွေကောက်တဲ့လုပ်ငန်းကိုဆောင်ရွက်တာဖြ
ဒီမှာကောင်းမဲ့နေရာတွေကိုကျွန်တော်တို့ဒီမှာကောက်မဲ့နေရာတွေကိုကျွန်တော်တို့ကြိုးပြီးတော့ပလန်တွေကျွန်တော်ရေးဆွဲပြီးတော့ကျွန်တော်တို့တမင်တဲ့ထဲကောက်တယ်အဲကျွန်တော်တို့ဒီရုံကျုပ်အင်အားတော့ကျွန်တော်တုံးသက်5ရောင်နဲ့40ကျားမှာကျွန်တော်တို့စူးစီးပြီးတော့ကျွန်တော်တို့ဒီကျွန်တော်နောက်ဖက်ကဝီယာကျွန်တော်လမ်းရည်ပြီးတော့ကျွန်တော်တို့ဟိုဘူဂျိုစီးပဲအထိရောက်အောင်ကျွန်တော်တို့ကောက်မှာဖြစ်
ဖြစ်ပါတယ်ဟုတ်ပတ်ဝန်းကျင်တန်ရှင်ရေးလှုပ်ရှားမှုအနေနဲ့တနိုင်ငံလုံးမှာရှိတဲ့စီစံအနီးအနားပတ်ဝန်းကျင်မှာအမိုက်ကောက်ပွဲလှုပ်ရှားမှုများကိုလွှတ်ဆောင်ခဲ့ကြပါတယ်Max Energy Company Limited ရုပ်ချုပ်မှာလူအင်အားကတော့35ဦးခန့်ရှိပြီးတော့တကုံမြို့နယ်ပတ်ဝန်းကျင်မှာခုလိုပဲဝန်ထမ်းများစုပေါင်းပြီးတော့ပျော်ရွှင်စွာနဲ့အမိုက်ကောက်ခဲ့ကြတာကိုမြင်တရမှာပဲဖြစ်ပါတယ်။ Max Energy Company Limited ရုပ်ချုပ်အပြင်တခြားသောမြို့နယ်များမှာဓာတ်ဆီဆိုင်များကလည်းတနိုင်ငံလုံးအတိုင်းအတာအနေနဲ့လိုအားပေးဆောင်ရွက်ခဲ့ကြပါတယ်။ပဝင်းကျင်တန်ရှင်ရဲ့လိုအားပေးနဲ့ပတ်သက်ပြီးတော့ General Manager ဒေါခင်ပြည့်စုံဦးမှာအခုလိုပဲပြောပြပေးသွားပါမယ်ရှင်။အမတို့ကကြတော့အခုလက်ရှိမှာဆိုလို့ရှိရင်အမတို့ဒီပဝင်းကျင်ကိုထိန်းသိမ်းမှုအတွက်ကဒါမြန်မာတနိုင်ငံလုံးနဲ့မကောက်ဘောနော်။ဒီကဘာလုံးကအစဒီအောင်အရန်ကို concern ဖြစ်လာတယ်။ပြီးတော့လို့ရှိရင်ဒီအမိုက်နဲ့ပတ်သက်ပြီးတော့အမတို့ဖြစ်လာတဲ့ဆိုးကျိုးတွေအများကြီးရှိရယ်။အဲ့တော့အမတို့ဒီ Max Energy အနေနဲ့လည်းဒီလိုမျိုးလှုပ်ဆောင်ရတဲ့လိုအမိုက်တွေပေါ့နော်။ကင်းရှင်းပြီးတော့ပဝင်းကျင်မှာ
ဒီလိုတနက်ရှင်ရှင်ဖြစ်မယ်ဒါမှအမားတို့ပတ်ဝန်းကျင်ရဲ့ဒီလေတုညဉ့်ညံမှုတွေလည်းရှင်းချနိုင်မယ်ပြီးသွားလို့ရှင်ဒီညဉ့်ညံမှုတွေပေါ့နော်နောက်ထပ်တစ်ခုဒီရေဘယ်လိုပြောမလဲရေကြီးတာတို့ဘာလို့အဲ့အမျိုးတွေလည်းအမားတို့ရှင်းချနိုင်မယ်ပေါ့နော်အဲ့တော့ maximum အမားတို့အဲ့အမျိုးတွေလည်းအမားတို့ရှင်းချနိုင်မယ်ပေါ့နော်အဲ့တော့maximum အခြေအနေနဲ့တစ်စိတ်တစ်ပိုင်းပါဝင်ပေးချင်တာပေါ့နော်အဲအကြောင့်မလို့အမားတို့ဒီခါလေးကိုအကောင့်ထည့်ဖို့ဖြစ်တာပါအမားတို့ကဒီဟိုးစာပေါ့အမားရဲ့ကောက်တဲ့ system ကိုအမားတို့လုပ်တာအမားတို့မက်ဆန်နေဂျီကနေပြန်လောက်ဆောင်တယ်အမားတို့ကဒီဟိုးစာပေါ့အမားရဲ့ကောက်တဲ့ system ကိုအမားတို့လုပ်တာအမားတို့မက်ဆန်နေဂျီဆိုင်36500ကျော်လုံးရှိရနေရာမှာအမားတို့လုပ်တယ်ပေါ့နော်အဲ့တော့အမားတို့ရန်ကုန်တိုင်းမှာလုပ်မယ်ပြီးသွားလို့ရှင်ERE တိုင်းရှိမယ်ပြီးသွားလို့ရှင်အမားတို့မန်လေးတိုင်းပြင်စကိုင်းမှာလည်းအမားတို့လုပ်ဆောင်မယ်ပြီးသွားလို့ရှင်နောက်တစ်ခုကအမားတို့တထုံပေါ့နော်အဲ့မှာလည်းအမားတို့လုပ်ဆောင်မှာဖြစ်ပါတယ် ပရိသတ်များရှင်ရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကနေအခုတင်ဆက်ပေးခဲ့တာကတော့ Max Energy ဝန်ထမ်းများစူပေါင်းအမိုက်ကောက်ပွဲကိုခွင့်ဆွာနဲ့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ပအဝင်းချင်တန့်ရှင်ရေးကိုအလေးထားပြီးတော့စူပေါင်းအင်အားနဲ့လှူအပ်ပေးဆောင်ရွက်တဲ့မြင့်ကွင်းများပဲဖြစ်ပါတယ်ရှင်။ကျေးဇူးသူပရိသတ်များအားလုံးနဲ့ဝန်ထမ်းများလှူအပ်ပေးဆောင်ရွက်နေတဲ့မြင့်ကွင်းတွေကိုကြည့်ရှုရတဲ့အခါမှာအများအကျိုးကိုတတတအားကူညီလို့စိတ်များတဖွာဖွာနဲ့ဖြစ်ပေါ်မိမယ်လို့ထင